မင်္ဂလာပါကျွန်တော်ကက်စပါလေးပါအွန်လိုင်းမှာကိုယ့်ရဲ့လုပ်ငန်းကိုလူသိများလာစေချင်တယ်ဆိုလို့ရှိရင်တော့ဒီချက်လေးကိုမှတ်သားစေချင်ပါတယ်အရင်ဦးဆုံးကျွန်တော်တို့အနေနဲ့ကအင်တာနက်သုံးတဲ့အခါမှာတော့ Facebook account ကိုယ့်ရဲ့ page မှာတင်တဲ့post တွေကိုလူသိများအောင်ကြာကြာလုပ်ဖို့အတွက်ကိုကျွန်တော်တို့စီမှာ visa ကတ်တော့မှ master ကတ်တစ်ခုတော့အနည်းဆုံးရှိထားတင်ပါတယ်အဲ့ဒါပြင်ဘာတွေထပ်ပြီးတော့လုံဆောင်ထားတင်လဲဆိုလို့ရှိရင်တော့ကိုယ်တိုင်ကကွန်ထရက် ခေါ်ပြီးတော့ကျွန်တော်တို့အနေနဲ့ကမားကတ်တင်းပလန်တွေကိုရွေးဆွဲသွင်းမယ်ဆိုလို့ရှိရင်တော့အများကြီးအထောက်အကူဖြစ်စေမှာသိကြပါတယ်။တကယ်လို့ကိုကလုပ်ငန်းခုမှစလုပ်တဲ့လုပ်ငန်းအသေးစားအနေနဲ့စတင်မယ်ဆိုလို့ရှိရင်တော့ကိုယ်တိုင်ကဖြည်းဖြည်းချင်းလုပ်ငန်းကိုအိုင်ဒီယာတသေးလေးနဲ့စတင်မယ်ဆိုလို့ရှိရင်လည်းအဆင်ပြေသလိုမားကတ်တင်းကိုတသေးမွားမွားကနေစပြီးတော့ကြိုးစားပြီးတော့အကောင့်တွေပေါ